မင်္ဂလာပါအခုကတော့ exercise တစ်ခုမှရေးဆွဲထားတဲ့စာရင်းစရာတွေကိုနောက်ထပ် sheet တွေမှာဘယ်လို copy ယူရမလဲဆိုတာကိုရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်ဒီ sheet တစ်ခုမှကျွန်တော်ဒီစာရင်းစရာပေါ့နော်စာရင်းစရာလေးကျွန်တော်ရေးဆွဲထားတယ်ဒါအောက်ကျွန်တော်ဒီတခြား sheet ပေါ့နော်တခြား sheet မှာကျွန်တော်ဒီ copy ယူမယ်ပေါ့နော် copy ယူမယ်ဆိုရင်ကျွန်တော်ပထမတနည်းကကျတော့ကျွန်တော်ဒီဆဲခွက်အားလုံးကို copy ယူတာပေါ့နော်အဲ့လို copy ယူမယ်ဆိုရင်ကျွန်တော်ဒီဆဲခွက်တစ်ခွက်မှကျွန်တော် click တစ်ချက်နှိပ်လိုက်နှိပ်ပြီးတော့ကျွန်တော် keyboard က control ရဲ့ A ရဲ့ဆိုတာကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော် select all ဖြစ်သွားပြီအဲ့လိုမှမနှိပ်ချင်ဘူးဆိုရင်ကျွန်တော်ဒီ A ရဲ့1ရေပေါ့နော်ဒီ1ရေကျွန်တော်ဒီ down လေးပေါ့နော် down လေးမှာကျွန်တော်ဒီ click တစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဒီ set quote ဒီအားလုံးကိုကျွန်တော် select ပေးပြီးသွားပြီပေါ့နော် select ပေးပြီးသွားပြီဆိုရင်ကျွန်တော်ဒီ right click copy ပေါ့နော် keyboard ကနေဆိုရင် control c ပေါ့နော်အဲပြီးတော့ကျွန်တော် shift alt ပေါ့နော် shift alt တစ်ခုသွားမယ်ဒီ set quote ပေါ့နော်ဒီ set quote မှာကျွန်တော်ဒီ control ရဲ့ v ပေါ့နော် control ရဲ့ v ရဲ့နှိပ်လိုက်ဒါဆိုရင်ကျွန်တော်ဒီစင်ရစရာလေးကကျွန်တော် copy ယူသွားပြီပေါ့နော် okay နောက်ထပ်တနည်းကကျတော့ကျွန်တော်ဒီ set quote အားလုံးကိုကျွန်တော်ဒီcopy မယူဘဲနဲ့ကျွန်တော်ဒီကိုလိုတဲ့စာရင်းစရာလေးကိုပဲ copy ယူတဲ့နေပါเนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီစင်ကနေကျွန်တော်ဒီဆက်ကွက်ပေါ့เนาะဒီဆက်ကွက်အားလုံးကိုကျွန်တော် select ပေးမယ်ပေးပြီးတော့ကျွန်တော်ဒီ right click copy ပေါ့เนาะ copy ယူလိုက်ပြီးယူပြီးသွားပြီဆိုရင်ကျွန်တော်နောက်ထပ် sheet တစ်ခုပေါ့เนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာကျတော့ control ရဲ့ v ရဲ့နှိပ်လိုက်မယ်ဆိုရင်သူကဒီဆက်ကွက်တွေကဒီ az ရဲ့ဆက်ကွက်အတိုင်းပဲသူကဒီပုံအားလုံးတညီတညာတည်းဖြစ်နေတာပေါ့နော်ဒါကကျတော့ကျွန်တော်ဒီဆက်ကွက်အားလုံးဆက်လက်မပေးခဲ့တဲ့အတွက်ဒီရဲ့ဒီ column width အတိုင်းပေါ့နော် column အချက်အတိုင်းပဲသူကမသွားဘဲနဲ့ဒီပုံမှန်တိုင်းပဲ control v ချလိုက်မယ်ဆိုရင်တော့သူကဒီ sheet အစ်စ်မှာရှိတဲ့ဆက်ကွက်တွေရဲ့အချက်အတိုင်းပဲသူက paste ချသွားမယ်အဲ့ဒါအောင်မှကျွန်တော်ဒီပုံမှန်အတိုင်းကျွန်တော်ဒီအရှိရ copy ယူခဲ့တဲ့အတိုင်းကျွန်တော်ဒီ column width ပေါ့နော် column အချက်အတိုင်းယူခြင်းနဲ့ဆိုရင်ကျွန်တော်ဒီကောင်ပေါ့နော်ဒီကောင်လေးကျွန်တော်အားလုံးကိုကျွန်တော်ပြန်ဖြတ်လိုက်မယ်အဲ့တော့ကျွန်တော်ဒီ paste ချမဲ့ဆဲခွက်မှာကျွန်တော်ဒီ click တစ်ချက်နှိပ်မယ်နှိပ်ပြီးသွားရင်ကျွန်တော် right click အဒီမှာက paste ကကျွန်တော်ဒီ copy ယူခဲ့တာပြုတ်သွားပြီနော်အဲ့တော့ copy ပြန်ယူမယ်ကျွန်တော်ဒီလိုချင်တဲ့ဆဲခွက်လေးပေါ့နော်ဆဲခွက်လေးကိုကျွန်တော်ဒီ select ပေးမယ်ပေးပြီးသွားရင်ကျွန်တော် right click copy အဲ့ပြီးတော့ကျွန်တော်ဒီတစ်ခါကျတော့ control v မနှိပ်တော့နော် control v နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီ sheet အစ်စ်မှာရှိတဲ့ဆဲခွက်ရဲ့အချက်အတိုင်းပဲသူက paste ချသွားမယ်နော်အဲ့ပြီးအဲ့တော့ကျွန်တော်ဒီဆဲခွက်မှာကျွန်တော် click တစ်ချက်နှိပ်မယ်နှိပ်ပြီးသွားရင် right click အဲ့ဒီမှာကျွန်တော် paste special ပေါ့နော် paste special ဘေးမှာမြားလေးရှိတယ်အဲ့ဒါလေးပေါ့ mouse လေးတင်လိုက်မယ်ဆိုရင်ကျွန်တော်ဒီလိုပုံစံအများကြီးရောက်လာမယ်အဲ့ဒီတည်းမှာမှကျွန်တော်ဒီ column width ပေါ့နော်အဲ့ဒီပုံစံလေးပါ keyso column width ပေါ့နော်သူက column ဒီကျွန်တော် copy ယူခဲ့တဲ့ column အချက်အတိုင်းပဲကျွန်တော် paste ချမှာပေါ့နော်အဲ့တော့ဒီပုံစံလေးကို click တစ်ချက်နှိပ်လိုက်မယ်အဲဒါဆိုရင်ကျွန်တော်အရှိက copy ယူခဲ့တဲ့အတိုင်းပဲအဲကျွန်တော်ဒီဘက်မှာ column width အတိုင်းပဲကျွန်တော်ဒီ paste ချသွားတာပေါ့အဲဒါကကျွန်တော်ဒီ copy ယူတဲ့တနည်းပေါ့နော်နောက်ထပ်တနည်းကကျတော့ကျွန်တော်ဒီ sheet တစ်ခုလုံးကိုကျွန်တော် copy ယူမယ်ဆိုရင်သူကဒီ control a select all မလုပ်ဘဲနဲ့ကျွန်တော်ဒီ sheet ကိုပဲကျွန်တော် copy ပွားလိုက်လို့ရတယ်နော်အဲ့လို copy ပွားမယ်ဆိုရင်ကျွန်တော်ဒီ sheet ပေါ့နော်ဒီ sheet ပေါ်မှာကျွန်တော်ဒီ mouse လေးတင်ထားမယ်တင်ပြီးတော့ကျွန်တော် keyboard က control ကိုဖိထားမယ်ဖိပြီးတော့ကျွန်တော်ဒီ mouse ရဲ့ left click ပေါ့နော်ဘယ်ဘက် click ကိုဖိပြီးတော့ကျွန်တော်ကိုလိုတဲ့နေရာကိုကျွန်တော်ဆွဲပြီးတော့ထားလိုက်နော်အဲဒါဆိုရင်ကျွန်တော်ဒီမှာ copy ပွားသွားပြီပေါ့နော်ဒီမှာတစ်ခုဒီဘက်မှာတစ်ခုဖြစ်သွားပြီအဲဒါကတော့ကျွန်တော်ကိုယ့်ရဲ့လုပ်ငန်းပေါ်မူတည်ပြီးတော့ဒါကိုကြိုက်တဲ့နေတော့ပေါ့ဟုတ်ပြီနော် okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်